มิงลาวาลูกเมษินสวัสดีค่ะดีโมลีตบยามะดีโมโกเมียนมาโลบลูขอเลยเปียเปียไปอ๋อเนาะจม้าเมียนมาနိုင်ငံมามณีดาจาบิရှင်ปฐมอุซงไอ้หม่อลีโกจม้าปองมาเรปองเนี่ยอะคามาจม้ากายีลีขั่นพี่รอ10นาทีหลาวปองมาเมရှင်ไมโครเวฟแท้ๆเลยยาบาเรเนาะดีโมโกเมียนมาโลลีตบซาราဖြစ်ပါတယ်จม้ากา10นาทีปองพี่รอมีเป็ดไล่ပါတယ်มีไปပြီးတော့ကျက်တုံညီလေးတွေတွားပြီးတော့တစ်ဖက်မှာမြ мян လေးနှီးရလိုက်ပါတယ်ရှင်ကျမကမြန်မာတုံလေးစားခြင်းနဲ့ဒါကြောင့်မလို့ကျက်တုံညီမြ мян အာရပါရနှီးပလိုက်တယ်စီတက်မယ်ရှင်ပြီးတော့မိုးလေးကိုဖုံးဖွင့်ပြီးတော့အေးခံပါတယ်တစ်ဖက်မှာလည်းနနမင်းလေးကိုကျမနှီးဖြတ်ထားပါတယ်ရှင်မိုးရဲ့အနေထားကတော့အခုလိုမျိုးလေးပါအတွင်းမှာဆိုအေးကိုရွှမ်းနေတာပဲရှင်မိုးကလေခရီးကိုတိုင်းပဲเนาะအတွင်းမှာဒီမို့ကျမအရန်ကြိုက်တယ်တုပ်စားရတာပေါ့ပြီးတော့ကြော်စားလည်းကျမကြိုက်တယ်ရှင်အဲပေါင်းစားလည်းကြိုက်တယ်အမျိုးမျိုးလုပ်စားတယ်ရှင်ကျမအရန်ကြိုက်ပါတယ်စားလို့ကောင်းတယ်အရာတာတစ်ခုရှိတယ်မို့မျိုးစားဖြစ်တယ်အခုလိုမျိုးလေးတွေကျမနှွင်ထားလိုက်ပါတယ်စီချက်စားချက်ပါမယ်အိုးရဲကိုစီထည့်ထားတယ်ပြီးတော့စနင်းမုံလေးထည့်တယ်ကျက်တုံညီလေးကိုနည်းနည်းတော့မထည့်ဘူးရှင်ကျမများများထည့်အကုန်လုံးထည့်တယ်ရှင်ကျက်တုံညီကိုလေမြန်မာတုံအများစုကတော့စီကျက်မပါမဖြစ်ထည့်ကြပါတယ်။ဒါပေမဲ့လို့အထိုင်းတုံအများစုကတော့စီကိုလုံးဝသုံးလေမရှိပါဘူးရှင်။ကွာချက်ချက်လေးပြောတာပါ။မြန်မာဟင်းလျာအများစုကစီတက်ပြီးချက်တက်ကြပေမဲ့ထိုင်းဟင်းလျာအများစုကတော့စီမပါပဲချက်တက်ပါတယ်။ဒါကတော့ကျမစီကျက်ပြီးတော့ရည်နော်။စားပြီးတော့ပါမယ်။ကျမနှွင်ထားတဲ့ပုံလေးတွေကိုပကံလုံးလေးထည့်လိုက်ပါတယ်ရှင်။မြုပ်တိမုံကတော့မိမိတိုင်နေတဲ့တလားကိုထဲနိုင်ပါတယ်။ပြီးသွားရင်ပစွန်ချောင်းမုံလေးအနေငယ်ထဲပါမယ်ရှင်။ပြီးသွားရင်ပဲမုံလေးနည်းနည်းထဲပါတယ်။အများကြီးတော့မထဲဘူးနော်။ပြီးတော့ရတာမုံလေးထဲပါတယ်။စားလေးထဲပါမယ်ရှင်။စီချက်ထဲကစီလေးတွေထဲပါတယ်။အဖက်ကလေးတွေကိုတဝက်ကိုပြင်မှာဖယ်ထားတယ်။နောက်ပြီးတော့တတ်မြာရည်လေးအနေငယ်ညှစ်ပါမယ်။သူ့တွေကိုလေ။နည်းနည်းလေးမှတကယ်နည်းနည်းလေးညှစ်တာဖြစ်ပါတယ်ရှင်။ကြိုက်တယ်နော်နနမင်းထည့်နိုင်ပါတယ်နနမင်းမကြိုက်သူကမထည့်ရပါတယ်ရှင်ဒီထက်ထက်ကြိုက်တယ်ဆိုရင်နော်ငမ်းမြိုင်လေးပါထည့်ပြီးတော့တုံနိုင်ပါတယ်ရှင်ကျမကတော့တုံရင်းနဲ့ရတာလို့ရဆိုရင်နော်ငမ်းမြိုင်လေးနဲ့ငင်းထပ်ထည့်มาဖြစ်ပါတယ်ရတာကတော့အမားတို့ကိုယ်ကိုစိတ်ကြိုက်ဖန်တီနိုင်ပါတယ်ရှင်ပြီးရင်နော်အာရပါရနေပြီးတော့ထမင်းပူပူလေးနဲ့တွဲဖက်ပြီးတုံဆောင်နိုင်ပါတယ်ကျမကတော့ပကံနှင်းကိုထည့်ပြီးတော့ကြံရှိတဲ့ကျက်တုံညီကျော်ကျွတ်ကျွတ်ကလေးကိုအပေါ်ကအုပ်ပြီးတော့အာရပါရဆွဲမှာဖြစ်ပါတယ်ရှင်စကြပါအောင် Thank you ပါ